Hello, Mingla. Chúng tôi đến đây xin chào mẹ tình anh giáo đó. Nếu xin đã bị xảy ra, bị xảy ra bên trong của tình anh giáo. Bị xảy ra bên gồm bởi lúc tình anh giáo đó, chúng tôi xin đọc bị bảo mệnh. Phát đọc mà chúng tôi xin đọc bị xảy ra đó. Bị xảy ra sign into the receive bên to the detail file and folder. Chúng tôi là phía lại đây file để phụ đọc lý vụ bởi lúc mà tình xin đọc bị bảo mệnh. ဒီနေ့ကျွန်တော်ဆက်ရှိရတဲ့အမှတ်အစည်းကကျွန်တော်ထားမှာရှိတယ်ဒီမိမိုးဆိုတာဒီကောင်းလေးကိုကျွန်တော်ဖြစ်လိုက်ပါမယ်ဒီလေးကျွန်တော်ဖြစ်လိုက်တဲ့အတွက်ဘယ်တော့မှတော်တယ်ဆိုလို့ရှိရင်ဒီမှာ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 ဒီမှ
တို့မလို့အားလည်းမလို့အားလုံးဖြစ်လိုက်တဲ့ဖိုင်လေးဆိုရှင်ဒီစက်ကလေးမှာတော့တည်စီပြတော့ဘူးကျွန်တော်မြင်ရပါမှာတကယ်တော့များ permanently deleted file and program into the computer and store or storage device ကျွန်တော်လွှဲစက်ကလေးတဲ့မှာကျွန်တော်တော့မသိချင်ဘူးအဲ့ဒီဖိုင်လေးဖိုတာကိုလောကဖြစ်ချင်တယ်ဆိုလို့ရှိရင်report 2 ဆိုတော့ကျွန်တော်မှာ file ဆိုတဲ့ device တွေ define ကိုကျွန်တော်ဖြတ်ပြပါမယ်ဒီဖိုင်ကိုကျွန်တော်တို့ကမိုက်ပိုတာမှာကျွန်တော်ချင်းလို့လိုအပ်ဖြည့်ပြပါမည်ဖြစ်ပါတယ်ဒီမျိုးဖြည့်လက်ချင်းအပြင်ကွန်ပျူတာစတိုရေးဒီဗိုင်းမှာလိုအပ်မသိစေပေးတော့ပါလိုအပ်ဆိုရှယ်ပါလို့ဖြစ်ပါတယ်ပြန်ယူရမရတော့ပါအဲ့ဒီမျိုးဖြစ်ချင်းနဲ့ဆိုရှင်ကျွန်တော်တို့ကကီးဘုတ်မှာ control key နဲ့ delete ဖြည့်နေမှာဆိုရှင်ရှင်းနဲ့ delete sorry ကျွန်တော်ကဒီ file device ကိုရှင်းနဲ့ delete နဲ့ဖြည့်လိုက်မယ်ဆိုရင် Are you sure you want to permanently delete this file? ဒီ file ကိုလောကဖြည့်ပြတော့မှလုပ်မယ်ပေါ့။ဒါဆိုရင်ဒီကောင်လေးကမိုက်ပရိုဂရမ်မှာလောကမသိစေတူပြတော့ပါ။ကျွန်တော်တို့ storage device ပေါ်မှာဖြစ်တဲ့ hard disk device တို့အဲ့ဒီ device မှာဒီကောင်လောကဖြည့်ပြလိုက်တာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ကမိုက်ပရိုဂရမ်မှာပြန်ကြည့်ပါမယ်။ reset key ပေးဆိုတဲ့မိုက်ပရိုဂရမ်မှာမောင်မောင်လေးဆိုတဲ့ file ကိုကျွန်တော်ရှာကြည့်ပါမယ်။ဒီတော့မှလုံးဝရှိတော့ပါဖြည့်ပြလိုက်ပြီဖြစ်ပါတယ်။နောက်တစ်ခုက restore file and program phone damage secret ပြီး restore ကျွန်တော်တို့ကဒီဖြည့်လိုက်တဲ့ file လေး program လေးတွေကိုပြန်သိပြုချင်တယ်ဆိုလို့ရှိရင်မိုက်ပိုတာမှာပြန်ပြီးတော့ယူသွင်းလို့ရပါတယ်ကျွန်တော်ကမိုက်ပိုတာမှာအစားကျွန်တော်မီမိုဆိုတာပြန်ယူသွင်းပါမယ်မီမိုဆိုတာသူ့ရဲ့ original location ကဒီအက2016 year အမှာမာမာဂျွန်အမှာသိရှိတော့ပါတယ် original ကျွန်တော် right click ဒီက restore ကိုမနစ်ခင်မှာဆိုရှင်ဒီ original ပန်းလန်ကြောင်းလေးကိုဒီမူလသိစီထားတဲ့နေရာဖြတ်ထားတဲ့ဖြတ်ထားတဲ့ file ရဲ့ original location နေရာကိုအသေးချာကြည့်ထားရပါမှတ်ထားရပါမယ်။ဒီကောင်ကျွန်တော် right click restore manage ဒီပုံမှာ restore this letter item ကိုနှစ်ချင်လိုက်ရပါမယ်။ဒါဆိုစပါ move ဆိုတဲ့ list လေးကကျွန်တော်က data session ရအောင်မှာနောက်အောင်မှာဇန်နဝါရီအောင်မှာမျိုးဆိုတာဟာပြန်လဲရရှိတော်မူတရားမှန်သာဆိုရှင်ကျွန်တော်ကပြန်ပြီးတော့ပြန်ပြီးလုပ်ရနိုင်ပါပြီကျွန်တော်ဒါတခုဆေးရမယ်ပါ empty table second pane ဒီ second pane တခုလို့ကျွန်တော်တို့ကလုံးဝကလင်းလို့လုပ်ပြပါမယ်ဒါမှမဟုတ်
cleaning the recycle bin recycle ကိုကျွန်တော်တို့အရှင်းလုပ်ပြပါမယ်အဲဒါဆိုရှင်ကျွန်တော် recycle bin ကိုဖွင့်ပါမယ် recycle bin ကိုဖွင့်ပြီးတော့ဒီမှာ empty the recycle bin နေလိမ့်မယ်ဆိုရှင်ဒီထဲမှာသိရှိထားတဲ့ file ကိုလည်းဖြတ်ပြစ်လိုက်ပါI show you the boundary of this list 46 items လာရှိသည်များဒီမှာ46 items ရှိတဲ့ recycle bin မှာသိရှိထားတဲ့ဒီရှိသည်များ file folder ကိုဖြည့်ပြင်မှာလုပ်လဲပါတယ်ဒါဆိုရင်ကျွန်တော် yes ဆိုပေးလိုက်မှဆိုရင်ဒီ my folder မှာဖြည့်ပြင်လိုက်ပါဘူး my folder မှာမရှိတော့ပါတကယ်လို့ကျွန်တော်လိုအပ်တဲ့ဆိုရင်မှာအဒီမိမိရဲ့ file ကို my folder မှာဖြည့်ပြင်လိုက်တဲ့ပြန်မရရတော့ပါဆိုတော့ social media ပါလဲဒီကြောင့်